မင်္ဂလာပါပိုင်းခြားစိတ်ပြဥပဒေရေးရာလော့လက်စီစဉ်ကကျူဆိုပါတယ်ကျွန်တော်ကစီစဉ်တင်ဆက်သူခင်တန်းဖြစ်ပါတယ်ဒီကနေ့စီစဉ်မှာဆွေးနွေးမယ့်ခေါင်းစဉ်ကလွှတ်တော်ကိုယ်စားလှယ်တာဝန်မှရုပ်သိမ်းခြင်းဆိုင်ရာဥပဒေကျမ်းဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်လွှတ်တော်ကိုယ်စားလှယ်တာဝန်မှပြန်လည်ရုပ်သိမ်းခြင်းဆိုင်ရာဥပဒေကျမ်းကိုရက်ခောက်ဘွဲကော်မရှင်ကပြည်ထောင်စုလွှတ်တော်ကိုကျွန်တော်ပထမအကြိမ်လွှတ်တော်တက်တန်းခဲ့တဲ့အကြိမ်ချင်းတင်သွင်းခဲ့ပြီးမဲ့လည်းအခုချိန်ထိဥပဒေတရားပြင်မှာပြန်ထားနိုင်ခဲ့ပါဘူးလက်ရှိလွှတ်တော်တက်တန်းမှာလည်းဒီမဲဆန္ဒရှင်တွေရဲ့ခွင့်ရေးဆိုးရှိုးနေတဲ့အတွက်ဒီဥပဒေပြဋ္ဌာန်းမှုအစီအစဉ်ရှိမရှိဆိုတာကိုလွှတ်တော်ထံမှအကြိမ်ကြိမ်မေးမြန်းမှုတွေရှိခဲ့ပါတယ်။တိတ်မကြခင်ကပဲဒီဥပဒေကျမ်းကိုနိုင်ငံပိုင်သတင်းစာတွေမှာအများပြည်သူတွေလေ့လာကြံပြည့်နေအောင်ဖော်ပြခဲ့ပါတယ်။ဒါကြောင့်ဒီအစီအစဉ်မှာဒီဥပဒေကျမ်းနဲ့ပတ်သက်တဲ့အမြင်သဘောထားတွေကိုဖိတ်ကြားထားတဲ့ပညာရှင်တွေနဲ့ဆွေးနွေးတင်ဆက်သွားမှာဖြစ်ပါတယ်။ဆွေးနွေးမှုတွေမစတင်ခင်မှာဒီအစီအစဉ်မှာပါဝင်ဆွေးနွေးမဲ့သူတွေနဲ့ဥစွာမိတ်ဆက်ပေးမှာဖြစ်ပါတယ်။ပထမဆုံးမိတ်ဆက်ပေးရမယ့်သူကတော့တရားလွှတ်တော်ရှင်နေဦးမောင်မောင်ဝင်းဖြစ်ပါတယ်။မင်္ဂလာပါဆရာ။ဟုတ်ကဲ့မင်္ဂလာပါဆရာ။ဟုတ်ကဲ့ဆရာ။တတိယကတော့နိုင်ငံရေးလေ့လာသုံးသပ်သူဆရာဦးအေးမောင်ကျော်ဖြစ်ပါတယ်။မင်္ဂလာပါဆရာ။ဟုတ်ကဲ့မင်္ဂလာပါ။ဆရာအဲ့ဒါဆိုကျွန်တော်တို့ဆွေးနွေးမှုစလိုက်အောင်။အဲ့တော့ဆရာပဲရင်ဦးဆုံးမိတ်ကျင်ပါတယ်။ဟုတ်ကဲ့ကျွန်တော် Red to Recall လို့ပြောနေကြတဲ့သူပရိုတိုကောလ်တောင်မှရုတ်သိမ်းချင်းဆိုင်ရာဥပဒေပေါ်ဆရာ။အဲ့တော့အများစုကတော့ Red to Recall ဆိုရင်ဘာဆိုလို့ဒါလဲဆိုတော့ရည်ဝအဖြစ်တော့နားလည်နေကြတဲ့သဘောရှိပါတယ်။အဲ့တော့ဆရာပိုပြီးရှင်းလင်းသွားအောင်ပေါ့နော်။ဒီဝဟာရနဲ့ပတ်သက်ပြီးတော့ David Press ကျဲသူ့ရဲ့သဘောတဘာဝနဲ့ပတ်သက်ပြီးအများပြည်သူတွေရှင်းရှင်းလင်းလင်းသိအောင်ထပ်ပြီးရှင်းပြပေးပါဆရာ။ဟုတ်ကဲ့ဟိုအများနားလည်တဲ့စကားနဲ့ပြောရရင်တော့မိမိဒါမဲဆန္ဒပြုလိုက်တဲ့လွတ်တော်ကိုယ်စားလှယ်ပေါ့နော်။မိမိရဲ့လက်သားမှာမှင်ဆွန်းခံပြီးရွေးချယ်လိုက်တဲ့လွတ်တော်ကိုယ်စားလှယ်တွေကိုပြန်လဲဖြုတ်ချတာပါပဲ။ဟုတ်ကဲ့ပါဆရာ။နော်ပြန်လဲဖြုတ်ချတာပါပဲ။အဲ့တော့ပြန်လဲဖြုတ်ချတယ်ဆိုတဲ့နေရာမှာဥပဒေရှုထောင့်ကပြောမယ်ဆိုရင်တော့ဒီခွင့်ရေးကကျွန်တော်တို့ဖွဲ့စည်းပုံအခြေခံဥပဒေအရကိုကမူလမဲဆန္ဒရှင်တွေကိုပေးထားတဲ့ခွင့်ရေးတရားဖြစ်ပါတယ်။အဲ့တော့ဒီတိတိကျကျပြောပါဆိုရင်တော့ကျွန်တော်တို့ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်396ကအရာပြဋ္ဌာန်းထားတဲ့ကျွန်တော်တို့ဒီတာဝန်နဲ့ဝတ္တရားတွေကိုလွှတ်တော်ကိုယ်စားလှယ်ဖောက်ဖျက်မယ်ဆိုလို့ရှိရင်တော့ကျွန်တော်ခအရာတက်ဆိုင်ရာဒီမူလမဲဆန္ဒရှင်တွေရဲ့တရားခိုင်နှုန်းငှက်နေပြီးတော့ဒီလွှတ်တော်ကိုယ်စားလှယ်ကိုဖြုတ်ချပေးပါပြန်လည်ပြီးတော့ဒီတာဝန်ကနေပြန်လည်ရုပ်သိမ်းပေးပါဆိုပြီးတော့ကျွန်တော်တို့ကော်မရှင်ကိုတိုင်တန်းရပါမယ်ဟုတ်ကဲ့နော်ကော်မရှင်ကိုတိုင်တန်းတဲ့အခါကျတော့ကော်မရှင်ကဒီဥစ္စာကိုကျွန်တော်တို့ဒီစုံစမ်းဟုတ်ဆစ်ဆေးပါမယ်။နောက်တိုင်ခါရတဲ့လူလည်းခုခံချိပါခွင့်ပေးရပါမယ်။နောက်ပြီးတော့စုံစမ်းဆစ်ဆေးခြင်းအရာတကယ်လို့ဒီပုံကတောင်းဝန်းနေပြီးတော့ပြန်လဲရုပ်သိမ်းတင်တယ်ဆိုလို့ရှိလို့ရှိရင်တော့သူပြဋ္ဌာန်းထားတဲ့ဥပဒေလုံထုံးလုံးနည်းနဲ့ဆောင်ရွက်နိုင်တယ်ဆိုပြီးတော့ပြဋ္ဌာန်းထားပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေမှာကဒီစကားလုံးလေးထည့်ထားတာကျွန်တော်တို့ထူးထူးခြားတွေ့ရပါတယ်။ဟုတ်ကဲ့ဒါကဘာလဲဆိုတော့396ကျွန်တော်တို့ခမှာဒီမူလမဲဆန္ဒရှင်တရားခိုင်နှုန်းဆိုတော့ဒီကော်မရှင်ကဒီတိုင်တန်းတာတရားခိုင်နှုန်းဟာဟိုပထမဆုံးကြီးဒီလွှတ်တော်ကိုယ်စားလှယ်ကိုပေါ့နော်မဲပေးလိုက်တဲ့ပုံကိုယ်ကြီးကျွန်တော်တို့ဖြစ်ဖို့လိုပါတယ်အဲ့ဒါကိုသူရည်ညွှန်းပြီးတော့ရေးထားတာဖြစ်ပါတယ်ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ဆက်ပြီးတော့ဆရာဦးမကျော်ဘယ်မကျင်ပါလဲကျွန်တော်တို့ဒီခုနပြောသလိုပေါ့နော်ဒီဥပဒေကျမ်းကိုကျွန်တော်ပထမကြီးလွှတ်တော်တက်တန်းမှာလဲကျွန်တော်အချင်းချင်းတင်ပြခဲ့တယ်ဒါပေမဲ့ဒီတက်တန်းထိတဲ့အခုချိန်ဒီ9နှစ်8နှစ်တည်းဝင်လာပြီဘာမှကျွန်တော်တို့ဒီဥပဒေတရားတိမပြတ်ထားနိုင်ခဲ့ဘူးပေါ့ဆရာအဲ့တော့ဆရာလွှတ်တော်ထမလည်းခဏခဏမီးတယ်ဟိုစွန့်ခန့်တဲ့အောင်မရောက်သွားဘူးဥပဒေမဖြစ်လာဘူးအဲ့တော့ဆရာဒီလိုဒီဥပဒေနဲ့ပတ်သက်ပြီးပေါ့နော်ဟိုခုလိုကြံ့ကြံ့နေတဲ့အနေထားဆရာဘယ်လိုခင်းချင်းမျိုးချက်လဲဆရာအဲ့ဒါဆရာရဲ့အမြင်လေးနဲ့သုံးသပ်ပြီးပါအောင်ဆရာဟုတ်ကဲ့ကျွန်တော်တို့မြင်တာပေါ့လေဒီဥတွေကဟိုကျွန်တော်တို့အတိုင်းပြည်ရဲ့နိုင်ငံရေးအခြေအနေနဲ့နည်းနည်းပတ်သက်မယ်လို့ထင်တယ်။နိုင်ငံရေးအခြေအနေဆိုတော့ကျွန်တော်တို့ကဒီအာဏာရှင်စနစ်တရားနဲ့ကျွန်တော်တို့ကုပြောင်းလာတာပေါ့။ဒီမိုကရေစီအတွင်းကုပြောင်းလာတာဆိုတော့ကျွန်တော်ဟိုတိုင်းပြည်ရဲ့အနေထားဒီကွဲပြားနေတဲ့အနေထားတွေပုံများတယ်။လက်ရှိအစိုးရတွေဘက်ကပြန်စဉ်းစားရင်လွှတ်တော်ဘက်ကစဉ်းစားရင်စိုးရိမ်မှုတွေတော့ရှိတယ်လို့တော့ကျွန်တော်ထင်တယ်။အဲဒီဥပဒေမှာလည်းသူကတရားခိုင်နှုန်းလုံးနဲ့ပဲသူကဒီမူလမဲဆန္ဒရှင်ရဲ့တရားခိုင်နှုန်းနဲ့ပြန်ပြီးတော့ဒါဆွဆူနိုင်နေဆိုတဲ့အခါကျတော့တရားခိုင်နှုန်းကလည်းတော်တော်လေးနည်းနေပေါ့နော်ဟိုအိန္ဒိယလိုပါလို့ဆိုရင်တော့25ခိုင်နှုန်းလောက်မှတင်လို့ရတယ်ပေါ့ကျွန်တော်တွေ့တာဆိုရင်ဒီမိုကရေစီစနစ်အတွင်းမှာသူကကျွန်တော်တို့တာဝန်ခံမှုပေါ့ vertical ဒီ accountability ဆွဲဟာကိုကျွန်တော်တို့အမှတ်ခံပေးတာပေါ့နော်ဆိုတော့အောက်ခြေကအပေါ်ကိုပြန်ပြီးတော့ကျွန်တော်ပြန်ပြီးတော့ထိန်းချုပ်နိုင်တယ်စနစ်မျိုးပေါ့ဆိုတော့ဒါကဟိုအရန်ကောင်းပါလေလိုတဲ့လိုအပ်တယ်ပေါ့နော်ဒါဒီလွတ်တော်တွေအတွင်းမှာထိန်းချုပ်ပြီးသားဖြစ်သွားတာပေါ့နော်ဒါပေမဲ့တစ်ဖက်ကကြတော့ပြန်ပြီးတော့ဟိုဒီဥပဒေကြောင့်ပဲပြန်ပြီးတော့အာဏာကျတချို့လည်းရှိနိုင်တယ်လို့ပြောကြတယ်ပေါ့နော်အဲ့ဒါတွေကဥပမာအဖြစ်တည့်ကိုင်းဆိုတော့ကျွန်တော်တို့မှာအခုမဲဆန္ဒနယ်တွေကဟိုတချို့မဲဆန္ဒနယ်အရန်နေတယ်ပေါ့ဗျာနော်ဟိုဒီစွန်ဘရာဘုံဆို130ပဲရှိတယ်ဟုတ်
နော်သူ့ရဲ့နေရာရှိတယ်ခွန်လန်ဖူးဆို190နေရာမပြည့်ဘူးဆောက်ကြတာသုံးအုပ်လောက်ကကန့်ကွက်လိုက်ရင်ဒါအလုပ်ကများယူပေါ့ကော်မရှင်ကအလုပ်များနေဟုတ်လားနော်1500နဲ့ဟိုမေဆန်နာ3000လောက်ကြားတွေမှာကိုအများကြီးရှိတယ်ဟိုတိုင်းနဲ့ပြည်နယ်ပြည်နယ်တွေမှာပေါ့နော်ဆိုရင်အဲ့ဒါဆိုရင်လည်းလူ30လောက်ကတင်လိုက်ရင်ဒါအလုပ်ကများယူပေါ့နော်ဆောက်ကြတော့ဒါကိုကျွန်တော်တို့ကဒါတို့ပြင်ဖို့တင်တယ်လို့ကျွန်တော်တို့ကထင်တယ်ဟုတ်ကဲ့ပြန်ပြဲပါတီတွေပါတွေကဒီကိုယ်စလဲကိုတစ်ခါချခြင်းလို့ဟိုအကြောင်းကြောင်းထောက်ပြီးတော့ပေါ့နော်တစ်ခါလိုက်စုံစမ်းပြီးတော့အသေးစိတ်လုပ်မယ်ဆိုလို့ရှိရင်ဒါမျိုးတွေလည်းဟိုမကောင်းဘူးပေါ့နော်ဒီလိုဖြစ်လာရင်လည်းဟုတ်ကဲ့ဆိုတော့ဒါမျိုးကြောင့်ကျွန်တော်ထင်တာကတော့နည်းနည်းအခုတော့အထိဒီကိစ္စအချိန်ကြာနေလို့ထင်တယ်သို့တော်လည်းကျွန်တော်မြင်ရတော့တစ်ကြီးလဲဆိုရင်ဇာတော့မရှိဘူးပေါ့ဗျာဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးများတင်ပါတယ်ဆက်ပြီးတော့ဆရာဦးမောင်မင်းမြင့်ကြည့်ပါလေဟုတ်ကဲ့ကျွန်တော်တို့ဒီ radio record နဲ့ပတ်သက်လာရင်တချို့ကအမြင်ကွဲပြားမှုတွေကြီးတဲ့ထားမှာထူးခြားတဲ့ချက်ရပါလဲဆိုတော့ကျွန်တော်ဒီဒီမိုကရေစီနှစ်သာရရှိဖို့ဆိုနေပေါ့ဒီ radio record ကဒါဖတ်တော်ထားမှာရှိနေတဲ့ကိုယ်စားလှယ်အလုံးနဲ့သက်ဆိုင်တဲ့ဥပမာဆိုတော့ဖတ်တော်ထားမှာဆိုရင်ကျွန်တော်ကဒီပြည်သူကရွေးချယ်တဲ့ကိုယ်စားလှယ်ရှိတယ်တမတော်သားကိုယ်စားလှယ်ရှိတယ်အဲ့တော့ပြည်သူကရွေးချယ်တဲ့ကိုယ်စားလှယ်ပဲဒါသက်ရောက်ပြီးတော့တမတော်သားကိုယ်စားလှယ်ဒီအကျုံးမဝင်ဆိုရင်တည်းတရားမျှတမှုမရှိဘူးဆိုတဲ့အမြင်တွေလည်းရှိတယ်ဆရာဒါနဲ့ပတ်သက်ပြီးဆရာဘယ်လိုမျိုးသုံးသပ်ချင်လဲဆရာဟုတ်ကဲ့ဟုတ်အဲ့တော့ဒီနေရာမှာဥပဒေကိုပြန်ကြည့်တာပေါ့နော်ဥပဒေပြန်ကြည့်တဲ့အခါကျတော့လွှတ်တော်ကိုယ်စားလှယ်ဆိုတဲ့အဓိပ္ပာယ်ထဲမှာဒါဒီရွေးကောက်ထားတဲ့လွှတ်တော်ကိုယ်စားလှယ်လည်းပါတယ်ဟုတ်တယ်မရောနေပြီးတော့ဒီရွေးချယ်ပြီးတော့ထည့်လိုက်တဲ့ကိုယ်စားလှယ်လဲဒါလွတ်တော်ကိုယ်စားလှယ်ပါပဲအဲ့တော့ဖွဲ့စည်းပုံပြတ်ထန်းချက်ကိုတေချာပြန်ကြည့်ရင်တော့396ကမှာတော့ဒါလွတ်တော်ကိုယ်စားလှယ်ဆိုတဲ့ပုံကိုပေါ့လွတ်တော်ကိုယ်စားလှယ်ဆိုခုနတက်ကိုယ်စားလှယ်ရောကျွန်တော်တို့ဒီရွေးကောက်ကိုယ်စားလှယ်ရောနှစ်ခုလုံးကတော့ဒီကျွန်တော်တို့အချက်၅ချက်ကိုဟိုဟိုဖောက်ပြက်လို့မရပါဘူးဒီအချက်၅ချက်ကိုဖောက်ပြက်မဲ့ခဲ့ဖောက်ပြက်ခဲ့မယ်ဆိုရင်တော့သူ့အားလည်းပဲပြန်လဲပြီးတော့သူ့ကိုလည်းပြန်လဲပြီးတော့ writer record ခွင့်ရရှိပါတယ်တိုးတော့လည်းပဲဒီနေရာမှာ396ခရဒီဟာကိုဆောင်ရွက်ရမယ့်ကော်မရှင်အနေနဲ့ကတော့သူကဘာလို့ပဲဆောင်ရွက်ခွင့်ရှိလာလဲဆိုတော့ဟိုမဲဆန္ဒနဲ့ရွေးလိုက်တဲ့ကိုယ်စားလှယ်ပဲဆောင်ရွက်ခွင့်ရှိလာတယ်အဲ့တော့ဒီ396ခရအရေးချင်းပြည့်ယွန်းနေတဲ့နော်ငါဒီအချက်တွေကိုဖောက်ပြက်နေတဲ့လွတ်တော်ကိုယ်စားလှယ်တွေကိုလည်းပဲကျွန်တော်တို့ကဒီမှာဥဒေထဲမှာထည့်ထားပြီးသားဖြစ်တဲ့အတွက်တော့သူ့ကိုလှုပ်ထုံလုံးနီးတတ်တတ်တခုကိုထည့်ပြီးတော့ဒါဒီဟိုပြတ်ထန်းတဲ့လေရေးဆွဲတဲ့လေတော့ထင်ပါတယ်ဟုတ်ကဲ့ပါဆရာကျေးဇူးပါနောက်မိကောင်းတော့ဆရာဦးမောကျော်ဝင်းမြင့်ပါလားကျွန်တော်တို့ဒီအခုဒီနောက်ထပ်ကြားရတဲ့ချုပ်တန်နေပေါ့နော်ကျွန်တော်တို့ခုနဆရာပြောသေးတယ်ပေါ့နိုင်ငံသားခွင့်ရဒီမိုကရေစီနှစ်သားရပြီးသွားဆိုရင်ကျွန်တော်တို့ပြည်သူလူထုကနေရွေးချယ်ထားတဲ့ကိုယ်စားလှယ်ဟုတ်ဒါရွေးချယ်တင်မြောက်ခရစ်ရှိတယ်လို့ပြန်လည်ရုပ်သိခွင့်လည်းရှိရမယ်ဒီနေရာမှာကျွန်တော်တို့ကဒီလွှတ်တော်ကိုယ်စားလှယ်ဒီပဲကျွန်တော်တို့ကအာရုံစုစိုက်ပြီးညီနေပြီးမဲ့တစ်ဖက်မှာပြည်သူကရွေးတဲ့ကိုယ်စားလှယ်တချို့ရှိနေသေးတယ်အဲ့ဒါဘာလဲဆိုတော့ဟိုမြို့တော်စီမံသားရွေးကောက်ပွဲတွေလို့ရက်ကြီးအုပ်ချုပ်ရေးမှုရွေးကောက်ပွဲတွေလို့အဲ့တော့ဟိုလက်တူရီကောဆိုတာဒါကိုယ်စားလှယ်ဒီမှာကိုလုံးကျုံးဝင်တဲ့အတွက်ဒါမြို့တော်စီမံတွေရောခုနလိုပေါ့ရက်ကြီးအုပ်ချုပ်ရေးမှုရွေးပွဲတွေပေါ့ကျုံးဝင်တင်တယ်ဆိုတော့ဒါအမြင်လည်းရှိတယ်ပေါ့ဆရာအဲ့ဒါနဲ့ပတ်သက်ပြီးဆရာဘယ်လိုမျိုးသုံးသပ်ကြလဲဆရာဒီလက်တူရီကောဥပဒေကအမေရိကန်မှာဆိုရင်သူ့ constitution မှာမပါဘူးမပါဘူးဒါပေမဲ့သူကဘိုင်လောမှာပဲသူကပါတယ်နောက်တစ်ခုကကျွန်တော်ဖတ်ဘူးတော့အမေရိကန်လွှတ်တော်စီနေတာတွေနဲ့ဒီကွန်ဂရက်လွှတ်တော်အမတ်တွေထဲမှာဒီရက်ဒူဒူကောကြောင့်ပြန်ပြုတ်သွားရဆိုတာမရှိသလောက်ပဲသူကတေချာစဉ်းစားကြလေ့ကျင့်ပြင်ဆင်ပြီးလာတဲ့လူတွေတကယ်ကိုနိုင်ငံရေးကိုဖြတ်တန်းလာတဲ့လူတွေဆိုတော့အဲ့လိုအမားတွေသူတို့မှမရှိဘူးပြပြည်နယ်တွေမှာအဲမြို့တွေမှာဒီလိုဂါဗာနာတွေမှာကတော့ဒီရက်ဒူဒူကောနဲ့ပြန်ဖြုတ်ခမ်းရတာထောင်ထဲချီရှိတယ်အမှုပေါ်မြုံများစွာရှိတယ်ကျွန်တော်သိတော့ဆိုအချင်းမှာအများကြီးရှိတယ်ဆိုတော့ကျွန်တော်တို့ကအခုကလွှတ်တော်မတ်တွေကိုကျွန်တော်တို့ကစောင်းပေးနေတာပေါ့ဗျာတကယ်တမ်းကျတော့ဟိုမြို့တော်ဝင်တို့အခုကရက်ကျေးပဲကြည့်လိုက်ရက်ကျေးမှာဟလာကိုမျက်စိရောက်တည်းမြင်နေတဲ့ရက်ကျေးကျတော့နော်မြင်နေတဲ့ခါကျတော့ဒါကိုကျွန်တော်တို့ကပြန်ဖြုတ်ချမယ်ဆိုလို့ရှိရင်ကျွန်တော်တို့မှာဒီမိုကရေစီခွင့်ကျင့်သုံးနိုင်မှာမရှိဘူးအဲ့တော့တကယ်ကအေသင်ခစ်လောက်ပေါ့ဂရိခစ်လောက်မှာဆိုရင်တော့အဲ့ဒီမှာမြို့ပြတွေကလူကြီး2000လောက်ပဲရှိတာအခုကျွန်တော်တို့တရားကွက်စားတော့မရှိဘူးဆိုတော့ခါကျတော့သူတို့မြင်နေတယ်လေမြင်နေတော့ဟိုလိုကဆိုရင်တော့အခုသူတို့တင်လိုက်တယ်ပြီးရင်သူချက်ချင်းပြန်ဖြုတ်ချလို့ရတယ်ဆိုတော့ရရွာရကျေးဆိုတာဒီလိုဖြစ်ရမယ်ကျွန်တော်တို့ကဟုတ်ဆိုဒီတက်ရောက်မှုတွေကလည်းမြန်တယ်လေနော်ဟိုမြန်တယ်ဆိုတဲ့ခါကျတော့ဒီပြည်သူလူထုရဲ့ဒီမိုကရေစီကျင့်သုံးနိုင်မှုခွင့်လမ်းနဲ့အဲ့လိုသာရှိခဲ့မယ်ဆိုရင်ကျွန်တော်တို့ကဒါတော်တော်လေးဟိုအကျိုးရှိမယ်လို့ကျွန်တော်ထင်တယ် mistake ပေါ့နော် misconduct လို့သူတို့ပြောတယ်အဲ့ဒါပါအရင်ဥပဒေချိုးဖောက်တာပါပဲနော်မမမကန်နီးနဲ့ဥပဒေချိုးဖောက်တာလက်ဥလက်စာအကြည့်ကျဲလို့တာဒီလိုကိစ္စမျိုးတွေမှာပဲပို့ပြီးတော့များပါတယ်ဆိုတော့အဲ့ဒါတွေကကျွန်တော်တို့ဟို radio recall နဲ့
ပြန်ပြီးတော့လုတ်ခံရတဲ့ဟာအများဆုံးကဒါတွေပဲဆိုတော့အချိန်မှာပုံများတယ်ဟုတ်တယ်အဲ့ဒီကကြောက်ကြောက်ဆရာပြောတဲ့ဟာချိုးလိုက်ရင်ကျွန်တော်ဒီပြည်တော်စုစစ်လွတ်တော်ကိုယ်စားလက်တန်းဘာမကကျွန်တော်စီပင်းเนาะမြို့တော်စီပင်းတွေတို့ကြက်ကြီးအုပ်ချုပ်မှုတွေမှာ ready တူကိုရှိတည်တယ်ဆိုတဲ့အမည်ပေါ်ရှိတယ်မှာကျွန်တော်တို့ကအဲ့ဒါဆိုရင်ကျွန်တော်ရုပ်ကော်ကော်မရှင်ကဟိုတကူတဲ့နဲ့ဆိုရင်တော့အလုပ်ကနိုင်မှာမဟုတ်ဘူးပေါ့နော်ဆိုတော့ခါကျတော့တိုင်းနဲ့ပြည်နယ်တွေမှာတော့မှဒါမျိုးကိုဟိုယာယီခေါ်ဖွဲ့တာမျိုးမျိုးပဲနဲ့ပေါ့နော်ဒီလိုပုံသေးငြင်းရန်ဒီလိုကော်မရှင်မျိုးထားပြီးတော့လုပ်မယ်ဆိုရင်တော့မှဒါပို့ပြီးတော့အကျိုးရှိနိုင်တယ်လို့ယူဆရတာပေါ့နော်ဟုတ်ပါဆရာကျေးဇူးများတင်ပါအဲ့တော့ဆရာနောက်ဆုံးနေနဲ့ကျွန်တော်ဒီ review to corner ပဲတက်ပြီးဆရာဗာမြဖြစ်ဆက်ဆွေးနွေးကြည့်နေရဆရာဟုတ်ပါဒီအခုနောက်ထပ်ပြတ်ထားမဲ့ဥပဒေချမ်းပေါ့ကျွန်တော်တို့ပြန်လဲတာဝန်ရုပ်သိမ်းတဲ့ဥပဒေချမ်းနဲ့ပတ်သက်ပြီးတော့ဒီဖွဲ့စည်းပုံအခြေခံဥပဒေနဲ့ထောက်ပြီးတော့ဆွေးနွေးကြင်တာလေးနှစ်ချက်ရှိပါတယ်အဲ့တော့ပထမတစ်ချက်ကဒီဖွဲ့စည်းပုံအခြေခံဥပဒေမှာ396ကမှာလွတ်တော်ကိုယ်စားလှယ်အတိုင်းကဒီအချက်၅ချက်ကိုတော့ကျွန်တော်တို့ပြည့်ယွန်းလို့တာဝန်ပြည့်ကိုကလို့မရပါဘူး။အမြင်ကတော့လွတ်တော်ကိုယ်စားလှယ်ဆိုတဲ့မှာတက်ကလည်းပါပါတယ်။အဲ့တော့ဒီတက်ကိုယ်စားလှယ်တွေလည်းပဲဒီအချက်၅ချက်ကိုညှိစွမ်းမယ်ဆိုကြရလို့ရှိရင်ဒါဖွဲ့စည်းပုံအခြေခံဥပဒေကအရေးယူရမယ့်သဘောဖြစ်တဲ့အတွက်ဒီတာဝန်ကပြန်လဲရုပ်သိမ်းတဲ့ထဲမှာပေါ့နော်။ဒီတက်ကိုယ်စားလှယ်တွေနဲ့ပတ်သက်လို့ဒီ396ကပြည့်ယွန်းခဲ့လို့ရှိရင်ဟိုဘယ်လိုလုပ်မယ်ဆိုတဲ့ဟာပေါ့။ကောက်ဝဲဥစည်းချုပ်နဲ့ချိတ်ဆက်ပြီးတော့ဘယ်လိုလုပ်မယ်ဆိုတော့ဟာလည်းထည့်သင့်ပါလေ။နောက်ဒုတိယကဒီဖွဲ့စည်းပုံအခြေခံဥပဒေကပေးထားတဲ့အခွင့်အရေးကော်မရှင်ဟာရွေးကောက်တင်မြောက်ခံထားတဲ့လွှတ်တော်ကိုယ်စားလှယ်တရားခိုင်နှုန်းကိုစစ်ဆေး။နောက်မှန်ကန်လားစစ်ဆေး။စစ်ဆေးပြီးမှန်ကန်တယ်ဆိုရင် तू ဟာဒီ396ကျွန်တော်တို့ဟိုဟာဟိုကားငင်အရာ तू လုတ်ပိုင်ကအပြည့်ပေးထားပြီးသားဖြစ်ပါလေ။အဲ့တော့အပြည့်ပေးပြီးသားဖြစ်တဲ့ဟာဖြစ်တဲ့အတွက် तू ဟာထပ်ပြီးတော့ဒီခုနပြောတဲ့ဒီထပ်ပြီးတော့ဒီဟာကိုကြော်လွန်ပြီးတော့ထပ်ပြီးတော့ဥပဒေမှာပါလာတာဘာလဲဆိုရင်တော့ဒီမဲဆန္ဒခံယူမယ်တော့မူလမဲဆန္ဒပေးပိုင်ခွင့်ရှိတဲ့လူတွေရဲ့ထက်ဝက်ကြော်ဟာလာပြီးတော့မဲပေးပြီးတော့မဲရွက်ောက်ပွဲအောင်မြင်မယ်ထက်ဝက်ကြော်မဲတဲ့မှာမှဒီခုနပြောလို့ထက်ဝက်ကြော်မဲပေးတဲ့လူရဲ့ထက်ဝက်ကြော်ဆိုလို့ရှိရင်ဒီကိုယ်စားလှယ်ကပြုတ်မယ်ဆိုတော့လှုပ်ထုံးလုံးနှီးကြတာကဖွဲ့စည်းပုံအခြေခံဥပဒေပေးထားတဲ့ဘောင်နဲ့ကြော်သွားတယ်ကြော်သွားတော့ကော်မရှင်ရဲ့လုတ်ပိုင်ခွင့်ပေးထားတာကကျွန်တော်တို့ကဟိုရွက်ောက်ပွဲကျင်းပတဲ့အခါမှာလွတ်တော်ကိုယ်စားလှယ်ကတရားမဲ့ပြုကျင့်လို့ရှိရင်ကျွန်တော်တို့ကသူ့ကိုကျွန်တော်ကခုံဖွဲ့ပြီးတော့စစ်ဆေးတယ်ဒီခုံဖွဲ့စစ်ဆေးချက်ကိုအစင်းစင်းအယူခံပြီးတော့ကော်မရှင်ကနောက်ဆုံးပိုင်နယ်ဆုံးဖြတ်ပြီးတော့ထုတ်ပြန်ကြေညာသလိုပဲလွယ်ကူတဲ့လှုပ်ထုံးလုံးနေဒီခုကိုလှုပ်တင်ပါလေရွက်ကောက်ပွဲလှုပ်ရတဲ့ကုန်ကြစည်းနဲ့မဲဆန္ဒရှင်နဲ့မဲပေးတာတွေနဲ့အင်မတန်ခဲရင်ပါလေဟုတ်ကဲ့အဲ့ဒါလေးတော့ဒီဟာလှုပ်ထုံးလုံးနီးလေးနဲ့ကြော်နေတယ်လို့ကျွန်တော်မြင်ပါလေဟုတ်ကဲ့ပါဆရာဆရာဦးမကျော်ဘာများဖြစ်ဆက်ကျင်ပြီးလဲဆရာအခုကျွန်တော်တို့ဒီဥပဒေမူကြမ်းမှာပေါ့နော်တာဝန်မှပြန်လည်ရုပ်သိမ်းခြင်းဆိုပြီးအခန်းသုံးမှာဒီပြန်လည်ယူသိနိုင်ခွင့်ရှိတဲ့အကြောင်းချက်တွေ၅ချက်လောက်ရေးထားတာပေါ့နော်ဒီဟာကနိုင်ငံတော်ကျေးဇူးတရားဖောက်ဖျက်ခြင်းတော့နော်ဖွဲ့စည်းပုံအခြေခံဥပဒေပါပြဋ္ဌာန်းချက်တရားကိုဖောက်ဖျက်ကျူးလွန်ခြင်းကျင့်သစ်ကပြပြခြင်းစသဖြင့်ပေါ့နော်အဲ့ဒီအချက်တွေကဟိုနည်းနည်းလေးဝေဝါးနေသလားလို့ကျွန်တော်ထင်တာတော့လေတိုက်တန်ရမယ်စံနှုန်းကလည်းနည်းနည်းဘယ်လိုပြောမလဲပေါ့နော်ဥပမာကျင့်သစ်ကပြပြဆိုတာဘာတွေလဲပေါ့နော်နောက်တစ်ခုကဒီမှာဥရိယပေးရသောတာဝန်များကိုကျေပွန်စံမဆောင်ရနိုင်ခြင်းလို့ပါလို့ဆိုတာကြတော့တာမန်လူတို့ကတချို့ကိစ္စတွေသိနိုင်တာမဟုတ်ဘူးလေတကယ်တမ်းကတော့ဖြစ်နေတဲ့ပြဿနာကဟိုလိုက်ယူလာစားပဲဟုတ်နော်မလျော်ဩဇာတုံးတာမလျော်ဩဇာတုံးတာလိုက်ယူလာစားလုပ်တာဟာလားဥပဒေကိုဖောက်ဖျက်တာဒါမျိုးပေါ့နော်ဒါတိတိကျကျကျွန်တော်ထင်တယ်လေထည့်ရင်တော့ပိုကောင်းမယ်ထင်တယ်နိုင်ငံတော်ကျေးဇူးတရားတော်ဖောက်ဖျက်ခြင်းဆိုတာတွေကထည့်ခြင်းနဲ့ထည့်ဖို့ကဒါတွေကထည့်ဦးထည့်စင်နေသဘောပဲတကယ်တမ်းကျတော့နိုင်ငံတော်ကျေးဇူးတရားဖောက်ပြတယ်ဆိုရင်အမှုမျိုးအရန်ကြည့်ကြတယ်ပေါ့နိုင်ငံဒါဒါနိုင်ငံနဲ့ချီပြီးတော့အဲ့လိုအဲ့ဒါနဲ့ရေယူခံတဲ့လူလည်းမရှိသလောက်ပဲကျွန်တော်ထင်တာတော့ဟိုတော့ဘုံမှုချက်ကောင်းတော့ပါတော့အဲ့လိုနိုင်ငံတော်ပုံကံမှုအခုကလည်းကျွန်တော်တို့မှာနိုင်ငံတော်ပုံကံမှုဆိုတာတိတ်မရှိပါဘူးဟုတ်ကဲ့ဟိုအကုန်လုံးတော့ညင်းချမ်းရေးတော့ဆွေးနွေးနေကြတာပဲဖြစ်တာမလားဆိုတော့ကကြတော့ထက်ခြင်းလဲထက်ပေါ့ဒါပေမဲ့အဲ့ဒီဟာတွေနဲ့ကတော့မလုံလောက်ပါဘူးဒီစံနှုတ်တန်းစီရင်တော့ဒါစီမီပြီးဝေဝါနေတယ်ပေါ့နော်နည်းဒါလည်းပုံပြီးတော့တိတိကျလေးထင်တော့ပုံကောင်းလားလို့ပေါ့နော်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါကျေးဇူးများတင်ပါအဲ့တော့ကျွန်တော်တို့ဆွေးနွေးမှုတွေကြီးတန်းတန်းရဒီမှာပဲညီကုန်းချုပ်မှာဖြစ်ပါတယ်အဲ့တော့ဆရာတို့အခုလိုချင်းပေးပြီးဆွေးနွေးအတွက်အများကြီးကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့ဒီပြိဿများအနေနဲ့လည်းဒီ season နဲ့ပတ်သက်ပြီးတော့ဆက်လက်ဆွေးနွေးလို့တာဝေဖန်ကြံပြုလို့တာတွေရှိရင်ပိုင်းခြားစိတ်ပြဥပဒေရေးရာ lawless season ရဲ့လူမှုပတ်ရက်စာမျက်နှာမှာဝင်ရရေးသားနေတယ်လို့ Viber နံပါတ် 3962166363 ကိုလည်းရုံးချင်းတင်မှာဆက်သွယ်နိုင်ပါတယ်ဒီ video တန်ကြီးပြိဿအားလုံးကိုအထူးကျေးဇူးတင်ပါတယ်ကျွန်တော်ကခင်သန်းပါ